ခုချိန်ထိမြန်မာနိုင်ငံထဲမှာကြော်ညာလုပ်ငန်းများစွာဖြစ်သောကြော်ညာ printing လုပ်ငန်း၊ media ကြော်ညာလုပ်ငန်းတို့များစွာရှိပါတယ်။ဒါပေမဲ့ဈေးကွက်ရဲ့လိုအပ်ချက်တွေတဖြည်းဖြည်းတိုးမိလာတာကြောင့်ဒီလုပ်ငန်းကိုလုပ်ကိုင်ရန်စိတ်ဝင်စားသောသူများစွာလည်းရှိလာပါတယ်။အဲ့ဒီအနေမှာ value advertising ဟာလည်းတစ်ခုအပါအဝင်ဖြစ်လာပါတယ်။ကျွန်တော်ဒီလုပ်ငန်းကို2010မှာစတင်လုပ်ဆောင်ခဲ့တာပါ။ဒီလုပ်ငန်းမစတင်ခင်ကြော်ညာလုပ်ငန်းနဲ့ဆိုင်တဲ့အတွေ့အကြုံကိုဝန်ထမ်းဘဝကနေရရှိခဲ့ခြင်းဖြစ်ပါတယ်။အဲ့ဒီအချိန်ကတည်းကကိုပိုင်လုပ်ငန်းလုပ်မယ်ဆိုရင်ကြော်ညာလုပ်ငန်းကိုလုပ်ဖို့ရည်ရွယ်ခဲ့တာပါ။ဘာဖြစ်လို့လဲဆိုရင်ကြော်ညာလုပ်ငန်းကိုကျွန်တော်အထူးစိတ်ဝင်စားဝါသနာပါလို့ပါ။ဒါကြောင့်လဲဒီလုပ်ငန်းကိုကျွန်တော်ရွေးချယ်ခဲ့ခြင်းဖြစ်ပါတယ်။ကျွန်တော်တို့ကုမ္ပဏီမှာအဓိကဝန်ဆောင်မှုပေးတာကတော့ကြော်ညာလုပ်ငန်းဖြစ်တဲ့Billboard Printing နဲ့ Design and Decoration ဆိုတဲ့ One Stop Service ဖြစ်ပါတယ်။ဒါပြင် customer ဘက်မှာတင်ပြလာတဲ့ဒီဇိုင်းများနဲ့ကြော်ညာဆိုင်ဖို့အမျိုးမျိုးကိုလည်းပြုလုပ်ပေးပါတယ်။ဒီလုပ်ငန်းကအပြိုင်ဆိုင်များတာတော့လက်ခံရမှာပါ။ဒါပေမဲ့စီးပွားရေးတိုင်းမှာအရေးကြီးတာအရေးသွင်းတဲ့ဝန်ဆောင်မှုပါ။ဒါကြောင့်အရေးသွင်းတဲ့ဝန်ဆောင်မှုကိုကျွန်တော်တို့ကုမ္ပဏီအနေနဲ့အဓိကအလေးထားပါတယ်။ဝန်ဆောင်မှုအပိုင်းမှာ customer စိတ်ထိတ်ဖြစ်သည့်အထိလှုပ်ဆောင်ပေးပါတယ်။ customer ဘက်မှာတင်ပြလာတာကိုလက်ခံတယ်လို့ကုမ္ပဏီဘက်မှာလည်းအကြံဉာဏ်တွေပေးပါတယ်။ဥပမာတစ်ခုပြောရမယ်ဆိုရင်ဘေဘုတ်မှာကြော်ညာမယ်ဆိုရင်မြို့ထဲမှာကြော်ညာမယ်အစားမြို့ပြင်မှာလည်းကြော်ညာစီခြင်းအားဖြင့်ဈေးနှုန်းသက်သာ၍ထိရောက်မှုရှိကြောင်းရှင်းပြပါတယ်။ကျွန်တော်ရဲ့ကုမ္ပဏီမှာလက်ဆင့်ကန်တင်ကြားပေးတဲ့စနစ်ကိုသုံးပါတယ်။ဥပမာတော်တဲ့ဝန်ထမ်းကဝန်ထမ်းတစ်ကိုလက်ဆင့်ကန်တင်ကြားပေးတဲ့သဘောပါ။ဒါမှသူခဏခဏလေးကျင်ရင်သူလည်းတော်တဲ့ဝန်ထမ်းကောင်းတစ်ယောက်ဖြစ်လာမှာပါ။တော်တဲ့ဝန်ထမ်းတွေကိုလည်းပြည်ပနိုင်ငံတွေမှာကုမ္ပဏီဘက်မှာအကုန်ကြခံ၍တွားရောက်ပညာသင်ကြားစေပါတယ်။အလုပ်တစ်ခုရလာဖို့ကအရန်ခက်ခဲပါတယ်။ဒါပေမဲ့ရလာတဲ့အလုပ်ကိုအကောင်းဆုံးဖြစ်အောင်လုပ်ဖို့ကပိုပြီးခက်ခဲပါတယ်။ဒါကြောင့်ကျွန်တော်စီကထွက်သွားတဲ့လုပ်ဆောင်မှုတိုင်းကိုအကောင်းဆုံးလုပ်ဆောင်မှုလို့ကျွန်တော်ယုံကြည်ပြီးအောင်မြင်စွာပြီးမြောက်သွားတဲ့အလုပ်တစ်ခုအဖြစ်ဂုဏ်ယူစွာသတ်မှတ်ချင်ပါတယ်။ပုံပုံပြီးပြည့်စုံပြီးစိတ်ဝင်စားဖို့ကောင်းသောစီးပွားရေးအချက်အလက်တွေကိုရယူခြင်းနဲ့ဆိုရင်တော့ www.bankaupan.com/ideacandu ကိုကလစ်တစ်ချက်သာနှိပ်လိုက်ပါ။ဒါမှမဟုတ် YouTube ထဲဝင်ပြီး Idea Candu Channel လို့ရိုက်ထည့်လိုက်ရုံပါပဲ။အကျေးဇူးအထူးတင်ပါတယ်ခင်ဗျာ။